ချန်ပီယံလိဖိုင်နယ်အပြီးမှာ PSG အသင်းနဲ့စာချုပ်သက်တမ်းတိုးမဲ့အင်ဒရစ် PSG အသင်းရဲ့ဝိုင်းရင်နီးပြအင်ဒရစ်ကတော့အာဆင်နယ်အသင်းနဲ့ကစားရမယ့်ချန်ပီယံလိဖိုင်နယ်ပွဲစဉ်အပြီးမှာအသင်းနဲ့သက်တမ်းတိုးမှာဖြစ်ကြောင်းသိရပါတယ်။စပိန်လူမျိုးဝိုင်းရင်နီးပြအင်ဒရစ်ကလီဗာပူးအသင်းနဲ့သတင်းထွက်နေပေမဲ့ဒီသတင်းတွေကိုအဆုံးသက်ကလာမယ့်တစ်ပတ်မှာရှင်ပြိုင်ကစားမယ့်အာဆင်နယ်အသင်းနဲ့ချန်ပီယံလိဖိုင်နယ်ပွဲစဉ်အပြီးမှာတော့အသင်းနဲ့2030ခုနှစ်ထိရှိနေမယ်၄နှစ်သက်တမ်းတိုးစာချုပ်ကိုချုပ်ဆိုမှာဖြစ်ကြောင်းသိရပါတယ်။အင်ဒရစ်က PSG အသင်းကိုပြီးခဲ့တဲ့2023ခုနှစ်PSG အသင်းရဲ့ဝိုင်းရင်နီးပြအင်ဒရစ်ကအာဆင်နယ်အသင်းနဲ့ကစားရမယ့်ချန်ပီယံလိဖိုင်နယ်ပွဲစဉ်အပြီးမှာအသင်းနဲ့သက်တမ်းတိုးမှာဖြစ်ကြောင်းသိရပါတယ်။စပိန်လူမျိုးဝိုင်းရင်နီးပြအင်ဒရစ်ကလီဗာပူးအသင်းနဲ့သတင်းထွက်နေပေမဲ့ဒီသတင်းတွေကိုအဆုံးသက်ကလာမယ့်တစ်ပတ်မှာရှင်ပြိုင်ကစားမယ့်အာဆင်နယ်အသင်းနဲ့ချန်ပီယံလိဖိုင်နယ်ပွဲစဉ်အပြီးမှာတော့အသင်းနဲ့တူ2030ခုနှစ်ထိရှိနေမဲ့၄နှစ်တာသက်တမ်းတိုးစာချုပ်ကိုချုပ်ဆိုမှာဖြစ်ကြောင်းသိရပါတယ်။အင်ဒရစ်က PSG အသင်းကိုပြီးခဲ့တဲ့2023ခုနှစ်နွေရာသီကနေစတင်ကင်တွယ်ခဲ့ပြီးတော့သူလက်ထက်မှာအသင်းကိုစူပါစတားတွေမပါဝင်မင်းနဲ့တင်းမောရှိတဲ့အသင်းဖြစ်တီးဆောက်ခဲ့ကအသင်းနဲ့တူပြင်သစ်လီဂူ3ချိန်အပါဝင်ချန်ပီယံလိတစ်ချိန်ရယူပေးထားနိုင်တယ်လို့နေရာဒီဇက်တိုက်ချန်ပီယံလိဖိုင်နယ်တက်ရောက်ထားကချန်ပီယံစုဖလားကိုကာကွယ်နိုင်မှုအတွက်ရည်ပန်းစားနေကြောင်းသိရပါတယ်။ဒါကြောင့်မလို့အသင်းပိုင်ရှင်တွေကဒီနီးပြကိုလက်မလွတ်ချင်ပဲနဲ့စာချုပ်သက်တမ်းတိုးခဲ့ခြင်းပဲဖြစ်ပါတယ်။ဒီသတင်းကအစားပိုင်းတုန်းကလေးကထွက်နေပေမဲ့လည်းအခုတော့ချန်ပီယံလိဖိုင်နယ်အပြီးမှာစာချုပ်သက်တမ်းတိုးရတော့မှာဖြစ်ကြောင်း PSG အသင်းဘက်ကနေပြီးတော့တရားဝင်ကြေညာခဲ့တာပါအခုလိုမျိုး PSG ရဲ့အသင်းနဲ့အင်ဒရစ်တို့ရဲ့စာချုပ်သက်တမ်းတိုးမှုကြောင့်မလို့လီဗာပူးအသင်းကလည်းလက်ရှိနီးပြအာနီးစလော့ကိုလာမယ့်ရာသီမှာဆက်လက်ထိန်းသိမ်းထားမှာဖြစ်ကြောင်းသိရပါတယ်ခင်ဗျာ